ရန်ကုန်တက္ကသိုလ်ရင်းပြင်နီးရှေ့မှာကတ်ထားတဲ့ဖက်စစ်လူသက်ဝါဒဆန့်ကျင်ကြရခိုင်လူထုနဲ့အတူရပ်တည်ကြဖမ်းဆီးကန်ကျောင်းသားများချက်ချင်းလှော်စတဲ့စာတမ်းတွေကိုရတဖွဲ့ကစက်တမ်ဘာ12ရက်ကညရင်းချင်းလာရောက်ဖြုတ်သိမ်းသွားခဲ့ပါတယ်။တက္ကသိုလ်အာဏာပိုင်ကဒီတိုင်းဆက်ထားဖို့နယ်မြေဝန်ထမ်းကိုပြောခဲ့တာတွေကိုရဲတွေကအတိမပေးဘဲဝင်မေးဝင်သိမ်းသွားတာလို့ရန်ကုန်တက္ကသိုလ်တာဝန်ရှိသူတို့ကပြောပါတယ်။စာတမ်းချိန်ဆသူတွေကိုတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဥပဒေနဲ့အရေးယူမယ်လို့ရတဖွဲ့ကအတိပေးသွားတယ်လို့လည်းဆိုပါတယ်။အခုလက်ရှိမှာတော့ကျောင်းသားသမတ်ကအဖွဲ့ဝင်တွေရဲ့နေရက်လိပ်စာတွေကိုလိုက်လံစုံစမ်းနေပါတယ်။ဘဂဒကျောင်းသားတွေရဲ့နေအိမ်တွေကိုဝင်မေးဝင်စစ်တာတွေကိုလည်းတပြိုင်နက်လုပ်နေတယ်လို့သိရပါတယ်ရှင်။